ကားလျှောက်ပြီးတော့တန်းနေရအဲလိုထုတ်လို့အားလုံးအမြင်သာကြီးငြိမ်းချမ်းရေးလည်းမရဘူးတိုင်းသားစီလုံးညီညွတ်မရှိသေးဘူးယောဂပြန်လည်းတင်ပြမှုမရှိသေးဘူးတရားဥပဒေစိုးမိုးမှုမရှိသေးဘူးစီးပွားရေးမဖွံ့ဖြိုးသေးဘူးကဲကျမ်းမာရေးဘာမှမဟုတ်ဘူးအလုံးစုံချွတ်ချုံကြနေတဲ့တိုင်းပြည်ဒါကိုချုပ်တို့ကတက်ညီလက်ညီနဲ့တိုင်းသားစီလုံးညီညွတ်မှုတွေရပါငြိမ်းချမ်းရေးတွေရပါတရားဥပဒေစိုးမိုးရေးတွေရပါဒီဝိုင်းတွေပုံမျိုးထုတ်တဲ့မှာကျမ်းမာရေးဆောင်းရှောက်မှုတွေရှိမှာလူနဲ့ဆန်တဲ့လူဘဝကိုရတယ်လို့ခေါ်အဲ့ဒါမှဒီမိုကရေစီလူသားတို့ရဲ့ဘဝလို့ခေါ်ဘယ်နဲ့အတန်လာကြပြီဘာမှကိုမသိရသေးတဲ့ဒီမိုကရေစီအမျိုးဘာသာကြောက်နေတယ်ပြက်နေတယ်ဘိုးပြောဂျိုးပြောနဲ့ဟိုအစ္စလာမ်ဘာသာဝင်မွတ်စလင်ကားတွေကြီးပဲလက်ညှိုးထိုးပြီးတော့ပြစ်မှပြုတ်ပြီးပြောနေကြခေါ်နေကြဒါလည်းပဲတဲ့ကြိတ်ကြိုက်စကားပဲဥဒ္ဓဘာသာမြန်မာလူမျိုးတွေကအဲ့ဒါမျိုးပြောလို့ရှိရင်တဲ့ကြိတ်ကြိုက်တယ်တကယ်တမ်းကျတော့မိုက်ကြိုက်တာကိုဟန်တဲ့ညီညီနဲ့အဲ့ဒါကိုလည်းကာကွယ်ကိုအတွင်းလူလူတွေကိုလည်းတွန်းလှန်အမျိုးပြတ်မှာအမျိုးပြောင်းအောင်လုပ်မှာတိုင်းပြည်ပြောင်းအောင်လုပ်မှာဘာသာသာသနာပြောင်းအောင်လုပ်မှာဆိုတာကလားကြီးတွားပြီးတော့မဆွဲနဲ့ကိုလူမျိုးတူတူချင်းဘာသာတူတူချင်းဘုန်းကြီးတူတူချင်းကအခုလိုပြတ်တာဒါအမျိုးပြတ်တာဘာသာပြတ်တာသာသနာပြတ်တာရှင်းလားကျုပ်တို့ကတိုင်းပြည်ပြောင်းလုပ်ကြလို့ဟေးလို့ပြင်ဘောတစ်ခုမှမဟုတ်ဘူးကျုပ်တို့ကနိုင်ငံကိုစုပူအောင်တော့လုပ်ကြလို့ဟေးလို့တစ်ခုမှမဟုတ်ဘူးတော်ဝိုက်ပြီးတော့လည်းမဟုတ်တဲ့လည်းမဟုတ်ဘူးအမျိုးသားပြန်လည်းတက်မြတ်ဖို့တိုင်းသားစီးလုံးညီညွတ်ဖို့ငြိမ်းချမ်းရေးရဖို့တရားဥပဒေစိုးမိုးဖို့ကျန်းမာရေးစောင့်ရှောက်မှုတွေပြည့်စုံဖို့လူသားတူတဲ့လူဘဝတွေကိုရဖို့နဲ့စီးပွားရေးတွေပြန်လည်းဖွံ့ဖြိုးတိုးတက်လာဖို့စသဖြင့်အလုပ်ကိုင်ခွင့်အားလေးတွေရလာဖို့ကဲအောင်လူတွေသမားကြီးတွေအလုပ်သမားကြီးတွေမှာချုပ်ကိုယ်တိုင်ငွေကြေးကုန်ပြခံပြီးတော့တနက်တွေဒုတ်ဓားကြားတွေဝင်ပြီးတော့ဖန်ပြေးခဲ့တာအတကားပါဇက်ကနေပြီးတော့အာချောင်ပြီးလုပ်ခဲ့တာတခုမှမပါကျေးဇူးတင်ရကောင်းမှမသိဒီတက်ကြီးမျိုးနဲ့တက္ကနာကဆိုတော့ကိုတော်ကြီးပါလားအဲ့ဒီဥက္ကပြစ်တော့ပါလားကျုပ်ပါဇက်ကြီးနဲ့30နဲ့ကိုတာတာကျွတ်ကြမတတ်អော်ခဲ့တာကျုပ်အဲ့ဒီရေခင်းကြီးကိုအမြန်ဆုံးငញ្ញမ်းတော့ဟောခဲ့တာကျုပ်អော်ခဲ့တာကျုပ်မနက်တိုင်းတက်ပြတာမဟုတ်ဘူးကျုပ်ကဆိုအေးစိတ်စိတ်မသိကြအောင်မမြင်အောင်ဆောင်းနေရတယ်ငါတိုင်းပြည်ကွက်ဥက္ကဆိုတာလည်းငါတို့တိုင်းပြည်တွေကငါတို့မျိုးတစ်မျိုးကွက်ဥက္ကမျိုးမှာစူပူအောင်သွားနေတာလည်းငါတို့တိုင်းပြည်ငါတို့လူမျိုးတွေကွက်ဒီလိုပြည့်တဲ့မှုဆိုပြီးတော့တွားပြီးတော့ထိန်းသိမ်းအုပ်ချုပ်ပြီးတာမကျင်တဲ့လို့ဒီစကားတွေကိုဒီနေရာတက်ပြောသွားလို့ကြိုက်တဲ့ပုံစံနဲ့ဖြစ်ချင်းမိုးတိအောင်နေကားတော်တက်ဖို့ဝင်ကုန်မလေးဘူးလုံလုံးအားကြည့်တာလို့ပြောတာဘယ်နဲ့ဘုန်းကြီးချင်းကလိုက်ပြီးတော့အမျိုးဘာသာအာသာအတွက်မှန်ကန်တဲ့လမ်းကြောင်းပေါ်ကရှောက်တော့ဉာဏ်ရည်တွေထည့်ပေးနေတဲ့ဘုန်းကြီးကိုဘာမှမလုပ်တဲ့ဘုန်းကြီးတွေကတားတယ်တိုင်းသားစီးလုံးညီညွတ်တဲ့နေကြရတဲ့အမျိုးသားပြန်လည်တည်မြဲရေးကိုပြိုကွဲအောင်ဒီမိုကရေစီမရအောင်ဒေါ်စန်းစုကြည်ကိုမဲမပေးနဲ့ဦးလေးတွေကိုမဲပေးဒီလိုဘုန်းကြီးတွေကြတော့မတိတိုးတုံပြုပြီးတော့ရက်ွယ်ပြုပြီးတော့အသာလေးလွတ်ပေးထားတယ်မကြရအောင်ဆောင်းနေတိုင်းပြည်ကိုစိတ်မောမောခွဲမောဟောပြောနေတဲ့ကိုတော်တွေကြတော့လွတ်ပေးထားတယ်တိုင်းပြည်ကိုစုစုစည်းစည်းညီညီညွတ်ညွတ်နဲ့စီစီလုံးလုံးနဲ့တွားဖို့ဟောနေတဲ့ဘုန်းကြီးကြတော့လိုက်ပိတ်တယ်တို့ဘာမှဒီမှာဒီလိုဒေါသထွက်တာဒီတနေရာပဲရှိတယ်ဒီတနေရာပဲရှိဒီကိုတော်တွေငစားချနေတဲ့ကိစ္စအမျိုးဘာသာသာသနာပျက်စီးဆုံးရှုံးပြောက်ကွယ်သွားလိမ့်မယ်ဆိုတာကလားကြောင့်ကြီးပဲဟောနေတာဗမာကြောင့်ဘုရားဘာသာကြောင့်ဘုန်းကြီးတွေကြောင့်ဒီလိုမျိုးတွေဖြစ်သွားနိုင်တယ်ကိုလူမျိုးချင်းဘာသာလူချင်းကသကိုးရတားရလောက်ထွက်သကောတော့မှစောက်မနေတဲ့ကိုအမျိုးချင်းကိုဖြတ်နေတာဘုန်းကြီးတွေအကုန်လုံးပြောတာမဟုတ်ဘူးဘာမှမလုပ်နိုင်မကိုင်နိုင်မစွမ်းနိုင်ပဲနဲ့လုပ်နိုင်ကိုင်နိုင်စွမ်းနိုင်တဲ့လမ်းကြောင်းမှမဟုတ်ဤသူတွေ၆တောင်တင်ပေးနေတဲ့ဒီမိုကရေစီလက်ကျင့်ရေးတင်တန်းကိုပြင်ပေါ်ကနေပြီးတော့တက်ကြံနေတာတင်ပြပြီးတော့မကြောက်တရားတွေဟောပြတယ်တရားစီလုံးညီညွတ်ရေးတွေဟောပြဒါကိုဟောပြတဲ့ဘုန်းကြီးကတော့ပိတ်ဟမ်ဘယ်မဲထက်ဘယ်မဲမထက်နဲ့
အကုန်လုံးဗန်းလိုက်ပြီးတော့တိုင်းပြည်ကိုစွတ်စိတ်တွေပေါ်မှာပွဲကောင်ဆောက်ဟောနေတဲ့ဘုန်းကြီးတွေတော့လွတ်ပြီးဂရုပုံဆိုင်ပဲဘုန်းကြီးမှာမှန်ကန်တဲ့ဘုန်းကြီးဆိုရင်တို့ကရှေ့ရတဲ့နေရတယ်ပြစ်စမ်းတဲ့တော့ရင်ဘတ်နဲ့ကာပြီးတော့သကာပေါက်ပြစ်သွားတယ်အခုကဘယ်နဲ့ဦးချုပ်ပြောနေဒါလေအဲ့တို့နဲ့သာသာရေးမှုတို့နဲ့တန်ခါနာကဒါလေဘယ်လိုလဲမပါနဲ့ဘယ်နှပါလားကိုယ်ကကန်ချပလိုက်ပြီးလက်ဝတ်စင်လုပ်ပလိုက်ရှင်းလားလေးမဖြတ်သေးဘူးတွေးတော့မရှိဘူးစီးလို့မရှိဘူးဘာရောမှမရှိဘူးဘာမှတော့တစ်ချက်တည်းနဲ့သိလို့ရတယ်အဲ့တော့ဒီမိုက်ရရင်မပြောချင်ပဲနဲ့ပြောပြအောင်လုပ်ခဲ့တဲ့အတွက်တို့ပြောရတယ်ဘာမှတင်းတင်းပြည့်တဲ့ထိုင်းမျိုးရက်တော်နဲ့ကိုင်းနေဘာမှဖျားလဲရှိဖို့ရေးတယ်လည်းမကြောက်ဒီခဏလေးသင်းသွားမှာအဲ့ဒီကိုပြတ်အောင်ဘာလာသာသနာကိုလမ်းကြောင်းမှမို့ရအောင်ပို့နေရဲ့ဘုန်းကြီးတွေကိုပိတ်ပြီးတော့ဘာလာသာသနာကိုကြောက်ပြည့်ထတော့နိုင်ငံရေးအသုံးချဈေးကွက်ထဲမှာအသုံးချနော်နိုင်ငံရေးတားပေါင်းတွေအဖြစ်နဲ့အသုံးချခံနေတဲ့ကိုယ်တော်ကြီးကြတော့အေးစစ်စစ်နောက်ကနေတွတ်ပြီးမတိချင်အောင်ဆောင်းတယ်အားကိုခင်ဗျားတို့မျက်စိရှင်းရှင်းကြည့်အမြဲငါ့ကိုစွဲတာအနေနဲ့ဆက်ခံသွားတက်ကြီးမျိုးကဒါမှလည်းမအောင်ကျုပ်လာဟောင်းလို့မကြောက်အောင်ကျုပ်လာဟောင်းလို့မမြအောင်ကျုပ်လာဟောင်းမလို့ရက်ပေးတာဟောနေရမရှိတဲ့ဘုန်းကြီးတို့တနိုင်ငံလုံးလည်းဟောတာတညမှမအားဘူးကားပေါ်နဲ့ပလင်ပေါ်နဲ့ကားပေါ်ဒီလိုနဲ့ပဲတနိုင်ငံလုံးနဲ့ဒီဘာဘုံနဲ့တိုက်ကြီးကြပါအဲ့တော့ယောဂနာသာသနာကိုချက်မှာကလားကြီးပဲလို့မျက်စိစုံမိတ်ပြီးတော့စွတ်ယုံနေတဲ့ကိုဘာသာသူကိုလူမျိုးသူကိုဘုန်းကြီးသူကချက်နေတာကိုလေတတိထားကြည့်ကြအောင်ဟုတ်ရဲ့လားကဲကြရုပ်လက်ထောက်လာဟောရင်ဒီတရားဝဲတို့ဒီလိုပြောလို့ချက်တယ်နားအေးတာပဲကဲကျုပ်သွားမယ်